ဟောင်းကမှာဇူလိုင်လ20ရက်နေ့ညပိုင်းကအကြီးစားကြီးတဲ့စဏားပြမှုထက်မှန်ပေါက်ခဲ့ပြီးလူတွေကတရုတ်ကိုစလဲယုံကိုကြက်ဥတွေနဲ့ပြစ်ပေါက်ခဲ့ကြပါဗျ။ဟောင်းကမှာကြီးတဲ့စဏားပြမှုတွေဖြစ်ပွားနေတာဟာသတင်းပတ်နယ်ကြီးအားမြင်နေပြီးဖြစ်ပြီးအစောပိုင်းစဏားပြမှုတွေကပြစ်မှုကျူးလွန်သူတွေကိုတရုတ်ပြီးမာကြီးထံလွှဲပြောင်းပေးမဲ့ဥပဒေချမ်းကိုကန့်ကွက်တဲ့စဏားပြမှုတွေဖြစ်ပြီး အဲ့ဒီကနေဒီမိုကရေစီပြုပြင်ပြောင်းလဲရေးအရွယ်ရောက်သူအားလုံးမဲပေး권နဲ့လွတ်လပ်ခွင့်ချစင်းလာမှုအစုံသက်ရီတို့အတွက်တောင်းဆိုလာကြတာဖြစ်ပါရဲ့အခုနောက်ဆုံးပြုလုပ်ခဲ့တဲ့ဇွေလာ၂၁ရက်နေ့စန္နားပြမှုဟာခွနပတ်မြောက်ဇက်တိုင်စန္နားပြမှုဖြစ်ပြီးရဲတွေကပုံမှန်ထက်တိုးတဲ့လမ်းကြောင်းနဲ့ချိန်တက်ဖို့စန္နားပြလူအုပ်ကိုခွင့်ပြုခဲ့ပေမဲ့လူအုပ်ကတရုပ်အဆိုးရကိုစလဲယုံရှိရာကိုချိန်တက်သွားခဲ့ကြပါရဲ့အဲ့ဒီမှာစန္နားပြသူတွေက ခាញ់းရတဲ့မိုးမျှော်တိုက်အပြင်ဘက်ကလမ်းကိုပိတ်ဆို့လိုက်ပြီးကြောက်ရွံ့ပစ္စည်းတွေနဲ့ပြပောက်ကြလေစာမီရည်နဲ့ထိုးကြနယံဒီမှာရေးချစ်ဖြက်ဆီးတာတွေကိုပြုလုပ်ခဲ့ပါတယ်ဆနာပြားသူတွေဘက်ကတော့ဟောင်ကောင်အွှချွေမှုကာရီလန်နှုတ်ထွက်ကြီးရဲတွေရဲ့အကြမ်းဖက်နှိမ်နင်းမှုတွေအပေါ်စုံစမ်းစစ်ဆေးပြီးနေတဲ့ပြည်မာကြီးထံဇာဝေဒားလွှဲပြောင်းပေးဥပဒေချမ်းကိုအပြည့်တိုင်းဖြတ်သိမ်းရေးစားတဲ့သူတို့ရဲ့အဓိကတောင်းဆိုချက်တွေမလိုက်လျောပေးတဲ့၍ဆနာပြားမှုတွေဆက်လက်ပြုလုပ်သွားမယ်လို့ကြေညာပြထားပါတယ်